အားလုံးပဲမင်္ဂလာပါဗျာ Good Story YouTube Channel လေးကနေအားလုံးကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel လေးကနေစိတ်ဝင်စားဖို့ရဇလံကောင်းလေးများစွာကိုနေ့စဉ်ဒီတိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့လေးမှာလည်းစာရေးဆရာချလိုက်အောင်ပသိမ့်ရေးသားထားတဲ့ဝိစာအပေါင်းတို့စံပြောရဂမ္မီယဝိစာဝိထုရှိအပိုင်း28နဲ့29တင်ဆက်ပေးကြပါတယ်ဇလံလေးမစတင်ခင်မှာကျွန်တော်တို့ရဲ့ Good Story YouTube Channel လေးကိုလည်း Subscribe နဲ့အားပေးကြပါအောင်ဗျာဗီဒီယိုတင်တဲ့နိုင်မှာသိရှိစေဖို့အတွက်လည်းလူတီခေါင်းလုံးလေးကိုနှိပ်သွားကြပါအောင်ဗျဝိဇာအပေါင်းတို့စံပြောရဂမ္မီယဝိဇာဝိထုရှိအောင်မင်းသူနှင့်ကလားတိုက်အရှုပ်တော်ဘုံအောင်မင်းသူရဲ့အမိတ်အာနာအားလွန်ဆန်နိုင်သောကြောင့်တိုက်နှန်းရှင်မိမငယ်လေး၃ယောက်အောင်မင်းသူရဲ့ရှိမထိုင်ရက်သားပေါ်လာတယ်ကျမတို့အဖေကြောင့်ခေါ်ရပါတလေတင်းတို့ကဒီစီဒီကိုစောင့်ချောက်ရတဲ့သူတွေလားဟုတ်ပါတယ်ဒီခွန်လွန်စီဒီကိုစောင့်ရှောက်နေရတဲ့တိုင်နှန်းရှင်တွေပါမိန်းကလေး၃ဦးနဲ့အကြီးဖြစ်ဟန်တူသောမိန်းကလေးမှာအောင်မင်းသူအားပြောကြားခြင်းပင်ဖြစ်တယ်အောင်မင်းသူလည်းမိန်းကလေး၃ဦးအားနားမလည်နိုင်စွာသေချာကြည့်ပြီးတော့တင်တို့ဟာကိုစောင့်ရှောက်ရမယ့်စီဒီကိုမပြုတ်ပြင်ကြဘူးလားတင်တို့ဘာတွေလုပ်နေကြသလဲအောင်မင်းသူကလည်းစီဒီပျက်စီးနေသောကြောင့်စိတ်မကောင်းစွာတိုင်နှန်းရှင်များအားပြောဆိုဆုံးမလိုက်တယ်ဆရာလေးပြောလဲအပြစ်တင်ခံရမှာပါကျမတို့ရဲ့ပေါ်ဆမှုကြောင့်လဲပါပါတယ်ကလားတိုက်ကကလားရဲ့အကြမ်းဖက်မှုကြောင့်လဲပါပါတယ်ဆရာလေးအငယ်ဆုံးမိန်းကလေးဖြစ်သောတိုင်နှန်းရှင်အားအောင်မင်းသူအားရှင်းပြလိုက်လေအောင်မင်းသူလဲသူ့တိုင်နှန်းရှင်အားဟမ်ဒါဆိုရင်သူတို့ဟုတ်ပါတယ်ဆရာလေးကျမတို့စောင့်ချောက်ရတဲ့ဇီဒီတွေကထပ်ပနာပစ္စည်းကိုကလားတိုက်ကအာရမယူဆောင်သွားပါတယ်ဆရာလေးသူတို့ကိုကျမတို့တားပါတယ်ဒါပေမဲ့ကာမစိတ်တိတကူကမတူညီရာကြောင့်ကျမတို့သူတို့ကိုတားလို့မရပါဘူးကလားတိုက်ကကလားတရားထပ်ပနာတွေကိုယူဆောင်သွားတာနဲ့ဇီရီကလည်းတရှမ်းပြူပြီးတော့ပျက်စီးသွားပါတယ်ဆရာလေးကဲပါလေဖြစ်ပြီးသားကိစ္စတွေကိုပြန်ပြောနေရလေဘာမှထူးလာမှာမဟုတ်သလိုထပ်ပနာတွေကိုလည်းပြန်ရမှာတော့မဟုတ်ဘူးဒီတော့တင်းတို့ပစ္စည်းတွေကိုယူသွားတဲ့ကလားတိုင်နှန်းရှိရာကိုညွန်ပြပါဟိုဆရာလေးဆရာလေးအပြစ်တင်လည်းခံရမှာပဲကျမတို့ကအနောယထာမင်းကြီးမင်းမိန်နဲ့မလို့ဒီနားတဝိုက်ကနေဘေးမှာတွားလို့မရအောင်လှုပ်ထားရကြောင်းကလားတိုက်ရဲ့တင်းနေရာကိုကျမတို့မသိပါဘူးရှင်အောင်မင်းသူတို့လည်းတပ်ပြင်းများကိုပြိုင်တူရှာမိကြလိမ့်ရထို့နောက်တိုင်နှန်းရှင်ကြီးမှ၃ဦးအားကဲတင်းတို့လည်းပြန်နိုင်ကြပြီစိတ်ချပါကျုပ်မရရအောင်စီရီရဲ့ထပ်ပနာကိုပြန်ယူလာခဲ့ပါမယ်။ကျေးဇူးကြီးလာပါတယ်ဆရာလေးရေ။ကဲကျမတို့ခွင့်ပြုပါအောင်။တိုင်နှန်းချင်ညီမများဟာအောင်မင်းသူအားနှုတ်ဆက်ပြီးတော့ပျောက်ွယ်သွားလေ။အောင်မင်းသူလည်းမင်းတင်အားလှည့်ကြည့်ပြီးတော့ပြောလိုက်တယ်။မင်းတင်ဆရာမင်းကိုမှားခဲ့မယ်။ဟင်?ဆရာကမှားခဲ့မယ်ဆိုတော့ကျုပ်တို့မလိုက်ရဘူးလား။မလိုက်ရဘူးမင်းတင်။မင်းကလိုက်အောင်ရဲ့ကိုမကြံနေရဲ့လကားအငွေ့အသက်တွေကိုဖေရှားပေးရမယ်လာရောင်ကလည်းမင်းနေရဲ့စကားကိုနားထောင်ပေါ့ကျုပ်လာရောင်ဆရာတို့ရဲ့စကားကိုနားထောင်ပါမယ်အောင်မင်းသူလည်းမင်းလင်တို့ဟာလိုအပ်သည်များမှာကြပြီးတော့ကလားတိုက်ရှိရာသို့ထွက်လာခဲ့လိုက်တယ်ကလားတိုက်တီးရှိရာသို့အောင်မင်းသူမသိထို့ကြောင့်မြေပြင်အားရှိတော့ဖြင့်စောင့်ပြီးတော့မြေဆောင်နဲ့အားဆင့်ခေါ်လိုက်တယ်မြေဆောင်နဲ့တည်းလည်းအောင်မင်းသူရှေ့ပေါ်လာပြီးတော့အောင်မင်းသူအားအယူအသေးပေးလိုက်တယ်ဆရာလေးအောင်မင်းသူဟာအကျွန်ုပ်ကိုအဘယ်အရေးကြောင့်ခေါ်ပါသလဲ။မြေဆောင်နဲ့ကြံခဲ့တဲ့နှစ်တည်းကခွန်လွန်းတိုက်ကထပနာပစ္စည်းတွေကိုကလားတိုက်ကလာပြီးတော့အာဓမယူသွားတာကိုတင်သိပါပါ။အဲဒါကြောင့်ကလားတိုက်တီးရှိရာနေရာကိုညွန်ပြပေးစီရှင်ပါတယ်မြေဆောင်နဲ့။အော်ဟိုကလားတိုက်ကိုပြောတာထင်တယ်ဆရာလေး။ဟုတ်တယ်။သူတို့တွေခွန်လွန်းတိုက်ကထပနာတွေကိုလည်းအာဓမယူငင်သွားကြရတယ်။သူတို့နေတဲ့နေရာကိုတော့ဟိုးမြင်နေရတဲ့တော့အုတ်ကြော်သွားခဲ့ရင်တော့တောင်သုံးလုံးဖုကနောက်ဆိုင်ကိုမြင်ရလိမ့်မယ်။အဲဒါကလားတက်ရဲ့နန္ဒမိတ်အစပဲ။ပြီးတော့လမ်းဖြူဖြူအတိုင်းဆက်လျှောက်သွားရင်ကြောက်တုံးကြီးတုံးကိုမြင်ရလိမ့်မယ်ဆရာလေး။အဲဒီကြောက်တုံးပေါ်မှာကျေလာအမတ်တစိတ်ကိုမြင်ရလိမ့်မယ်။အဲဒါကလားတက်ရဲ့တိုက်တကားပဲဆရာလေး။တတိတော်ထားသွားပါဆရာလေး။ကလားတက်ကကလားတရားဗုဒ္ဓဘာသာဝင်ပေမဲ့ပြောစကားကိုနားမထောင်။စိတ်ချပါမြေဆောင်နဲ့ကျုပ်လေခွန်လွန်းတိုက်ကထပနာပစ္စည်းတွေကိုပဲယူမှာပါ။ကေစီယာလေးအကျွန်ုပ်ကိုခွင့်ပြုပါအောင်။
အောင်မင်းသူလည်းမြေဆောက်နဲ့ပျောက်ွယ်သွားတာနဲ့ကလားတိုက်ရှိရာကိုရောက်ချီသွားခဲ့တော့တယ်။ကလားတိုက်နေရဲ့နေမြေထဲသို့ဝင်နေတဲ့တောင်သုံးလုံးဆိုင်တဲ့နေရာကိုတွေ့ရတယ်။ထို့နောက်အောင်မင်းသူလည်းလမ်းဖြည့်ဖြည့်အတိုင်းလျှောက်လာခဲ့ရာကြောက်တုံးကြီးတုံးကိုတွေ့လိုက်ရတယ်။ကြောက်တုံးရဲ့အပေါ်၌ကျေလအမှတ်တစိအားနှိပ်ခတ်ထားတာကိုတွေ့လိုက်ရတယ်။အောင်မင်းသူကလားတိုက်တကားနာသူတိုးလိုက်တယ်ဆိုရင်ပဲနားထဲတွင်ကလားပုံတန်များအားကြားလိုက်ရတယ်။အောင်မင်းသူလည်းနှုတ်မှတိုက်ဖွင့်ကားတာအားတီးတူးရွတ်လိုက်လေ။တကြီကြီးတုံးဟုံးနဲ့ကြီးတကားကြီးမှာပွင့်သွားလေတော့တယ်။ထို့နောက်တိုက်ခဲရလဲတိုက်တကားပွင့်လာနဲ့စူညံလာခဲ့တယ်။လာကြဟေးကျူးကျော်သူရှိရဲ့။တူတူနဲ့ကလားတန်ဝဲဝဲအော်ပြီးတော့ကလားတိုက်ဆောင်များဟာမောင်းတလုံးအားအတန်ကြဲကြဲတီးခတ်လိုက်နေတော့တယ်။မောင်တီးတန်ကြောင့်တိုက်တကားများသည်အထက်ထက်ပွင့်ထွက်သွားလေတော့တယ်။ဟေးဘသူလဲဟေးငါတို့တိုက်ထဲကိုကျူးကျော်ဝင်လာတာ။ကလားတိုက်ထဲမှာခေါင်းဆောင်ဖြစ်ဟန်သူတို့ဘာဘူးကလားကြီးပါအောင်မင်းသူဟာပမာလိုရောကလားလိုရောရောပြီးတော့ပြောလိုက်တယ်။အောင်မင်းသူတွေလည်းတည်ငြိမ်စွာပဲပြောလိုက်တယ်။တင်တို့ဟာပစ္စည်းဥစ္စာဆွဲလန်းမှုကြောင့်ကိုပစ္စည်းကိုစောင့်နေရတာတောင်ကိုထက်အစင်နေတဲ့သူတွေစီကိုလူယူရဲကြရင်နော်။သူကလားတိုက်နေရဲ့အထင်ကြီးခေါင်းဆောင်မှာအောင်မင်းသူစကားအားနားမထောင်ဝင်နဲ့ကလားဘာသာဖြင့်လက်ညှိုးထုတ်ကအမိန်ပေးနေတယ်။သူနောက်လိုက်တိုက်ဆောင်ကလားများသည်လည်းခရင်ကွာလှမ်းများအောင်ဝင့်ကအောင်မင်းသူထံပြေးဝင်တိုက်ခိုက်တော့တယ်။ကလားတိုက်ဆောင်များမှာအောင်မင်းသူထံမရောက်မီဒိုင်းကာပေါ်လာကတိုက်ဆောင်များအလုံးလွင့်စင်သွားလေတယ်။ကလားတိုက်ခေါင်းဆောင်မှာစိတ်ဆိုးမှန်ဆိုဖြင့်နှုတ်မှအောင်မင်းသူအားစေးရီတိုက်ထွာရင်းနဲ့လက်ထဲမှာဆေးလုံးတစ်လုံးဖြည့်ပစ်ပေါက်လိုက်လေတယ်။ဆေးလုံးမှာမြေကြီးပေါ်သို့ကျသည့်နှင့်မီးတောင်မီးရှံများပေါ်ထွက်လာကအောင်မင်းသူဟာဝါးမြူသွားခဲ့တယ်။မူလပြန်ရောက်စမ်းအောင်မင်းသူအမိတ်တန်အဆုံးမှာတော့မီးများသည်လည်းအလိုလျောက်ငင်းကုန်ကျသွားတယ်။ကလားကြီးမှာပုံကျနေသောအဖြူရောင်ပစူအားကတောင်းမြောက်အောင်ကြိုက်ပြီးတော့သူ့ရဲ့လက်ဖြင့်ခရင်ကွာများအားပြစ်လွတ်လိုက်တယ်။ထိုခရင်ကွာလေထဲ၌တချောင်းမာဒီအချောင်းပေါင်းများစွာသို့ပေါ်ပေါက်လာခဲ့တယ်။ထိုလန်လက်နက်များဟာအောင်မင်းသူတန်သူလင်းမြန်စွာပြေးဝင်သွားတယ်။အောင်မင်းသူသည်လည်းလွယ်အိတ်ထဲမှအင်းချက်တစ်ချက်အားယူပြီးတော့လန်များစီသို့ပြစ်ချလိုက်တယ်။ဟိုးဟူသောအတန်ဖြင့်ထိုလန်များအောင်မင်းသူတန်သူမလာတော့ဘဲနဲ့ကလားကြီးရှိရာစီသို့ပြန်လှည့်သွားခဲ့တယ်။ထိုကလားကြီးမှာလန်များအားမြင်ကမူလနေရာတချောင်းတဲသို့ပြန်ပြောင်းပြီးတော့သူနေတဲ့ကူတဲသို့ပြေးဝင်သွားခဲ့လေ။အောင်မင်းသူလည်းပြေးဝင်သွားတဲ့ကလားကြီးအားတေးချစွာကြည့်ပြီးတော့လွယ်အိတ်ထဲမှကျိုးတချောင်းယူကပြစ်လွတ်လိုက်လေ။ကဲဆက်ကြကျိုးကြီးဒီတိုက်ထရကလားအကုန်ကိုတယောက်မချန်အကုန်တုတ်ထားပြီးတော့မလွတ်စေရ။အောင်မင်းသူအမိတ်ပြန်လိုက်ပြီးတာနဲ့ဆက်ကြကျိုးမှာအသက်ဝင်ကအချောင်းပေါင်းများများစွာခွဲထွက်သွားခဲ့တယ်။ပြီးနောက်ထိုကလားကြီးဝင်ပြေးသွားတော့တိုက်နှန်းတဲ့သူဝင်ရောက်ပျောက်ကွယ်သွားခဲ့တယ်။အောင်မင်းသူလည်းကလားတိုက်နှန်းတဲ့သူဝင်သွားတယ်ဆိုရင်ပဲထိုတိုက်နှန်းရှင်အားလုံးသည်လက်ပြန်ကျူတုတ်ပြီးသားဖြစ်နေကြတယ်။အောင်မင်းသူလည်းကလားတို့ရဲ့ခေါင်းဆောင်ဟာတင်တို့တွေယူငင်သွားတဲ့ခွန်လွန်းတိုက်ကဖျားထပနာတွေအကုန်ပြန်ပေးပါ။ဟင်ဘာလဲကလားတို့လည်းမသိဘူးနော်။ကလားတို့မှာကလားတို့ပစ္စည်းတွေကြီးပဲရှိတယ်နော်။တင်တို့အားလုံးမညာကြပါနဲ့။တင်တို့ညာရင်တင်တို့အားလုံးဒုက္ခရောက်နေမယ်။တင်တို့ဖြေပါ။မသိပါဘူးကလားတို့မှာမတရားလာတောင်းနေရပါလားကလားတို့ပြောပြီးပြီလေချစ်ရင်ကို့ဘာသာကိုယူပေါကဲကောင်းပြီလေတင်တို့ကမပေးချင်နေတော့ကျုပ်ဘာသာရအောင်ယူရမှာပေါ့ကျုပ်ကငယ်စဉ်တောင်ကြီးကလေးဘွားတွေဟာသူ့များအပေါ်မှာမတရားမှုတွေမပြုခဲ့ပါဘူးဤမကန်သောတစ္ဆာစကားဖြစ်ပါကခွန်လွန်းတိုက်ထရာဌာပနာပစ္စည်းတွေမှန်သမျှကျုပ်အောင်မင်းသူထံရှိသူအကုန်ရောက်ပါစေ။ကလားများရဲ့ဘူးခါမှုကြောင့်အောင်မင်းသူဟာအတိတ်ထံလိုက်တယ်ဆိုရင်ပဲရွှေဘုံငွေဘုံကြောက်မြက်ရနာများဟာဖျားထပတာများအားလုံးလေပေါ်သို့လွင့်မြောက်တက်သွားခဲ့ပြီ။အောင်မင်းသူရဲ့ရှိသူတဲကုန်ကြတယ်။အောင်မင်းသူလည်းလွယ်အိတ်ထဲကဖြင်းချမ်းကိုထုတ်ကာထပတာများအားယူပြီးတော့ထွက်လာခဲ့လိုက်တယ်။ကလားတွေကတော့အောင်မင်းသူဟာမယွန့်သောအကြည့်များဖြင့်ကြည်၍ကြံခဲ့ကြတယ်။အောင်မင်းသူလည်းတိုင်နှံအပြည့်သူရောက်တည်နေလက်ဖွာအားဖြန့်လိုက်တည်နေစက်ကြကြိုးလေးအားပြန်ရောက်လာခဲ့တယ်။ဖျားထပနာများအားယူဆောင်ပြီးတော့ခွန်လွန်းတိုက်ရှိရာသို့ပြန်လာခဲ့တယ်။ဇီရီရင်မီပေါ်တွင်တပည့်တွေကြံခဲ့သည်မဟုတ်လား။ထို့ကြောင့်အောင်မင်းသူမှာတပည့်များရှိရာသို့သ
都是等于他拉开来的。阿威嘛，昆仑寺里阿难免的阿的，都拿阿门度嘛，特别皮度嘛，就那的有，没米那叫收银大米的，都将寺里人民都阿摸了个难拉开来的。咦，寺里人民包人对面阿头个来家里的，特别皮度没点的，留着白没着白皮漂亮的来阳阿对面来阿的，没的，来阳。是呀，皮都夸张叫没的嘛。李兰到面楼面片喷剂里，谁呀？变哪位呢？就个困了吧？就哪样？么烧巧那个？没的，特别的，是搞我脑麻表。是呀，那铺爹爹呀，就伊呢？阿刘表个变来伊没家达到没的啊？老牛伊呢？哪样阿罗先拿对了么？对的，对爱面的那来家里头特别面啊？谁么刚做几笔着？带上面啊，哦，可来的。带上面的嘞，等下见面照片，澳门赌场都要来的。表示，就业特别的有，不都六多下嘞？带上面嘛，澳门赌啊，莫被么记着呗。就没啥的搞嘛事啊嘞。拉洋说的，是呀，特别的要对呀太牛，没那搞的搞呢，就没啥的搞，拉开吧嘞。哎嘛，过门的呢，变伢子变伢的，过门的哈，变伢子努力的吃的。我明年上大嘞，那样话咯，都是个南坡上路收皮咯。今年地浪也可以加的些嘞。这马路嘞，都是土坎里米亚咯，弯谷巴的嘞，不路嘛新路米亚包。这马路啊，带上泥索咯，干么我们太阳老被压开了吧？我明年的话咯，路大的索咯，地的啦新子啦没地包，都是俺那大街路米亚包，那样话咯，没地包些。阿明都嘞，明年啊，谁么刚说今年嘞？阿明都呢，单边个来着。阿明都嘞，特别那屋啊，第一家说顾大表，带那亲娘成都安南个嘞。那样诶，表示个呀，就没啥娘啊，啊，七叔叔去啊，当东龙提起伢来，你唱的户，苏罗叫阿明都嘛，托尼伢都无敌大个嘞。那样路，没那个牛奶的，你唱呀。当东龙当家时，每平面段那样一米大中的土，土就没啥吧？你听哩，土叫当东龙底下啊，是叔叔是可以塞拉给你的，可以来嘛？咱家米收银边边嘞，土当东龙罗澳门都没地位，土叫米叫一叫出大路边边，你也知道没地也叫大米啊便宜些嘞，也得入不边那叫澳门都得要，你也多等你啊下来的。是么来么个来？这山湖道山里的山西亚都澳门都少拉给来的。山内嘛咯，某个里面水塔塔湖就住这的便宜个的。三千六，就看那太美咯。太马流里，地马真里巴里到，他那白亚拉比哦白乌多姆流里。山里的嘛，阿婆的乌托拉比哦澳门都啊太开眼美里。哦阿婆，这个哪里你阿没细胞？古多嘛，当东龙出来，你要多么路吧？白路过，哪里你呀？没修好啦？刚工人表到，阿婆啊，澳门都啊表没了。阿婆刚收多少钱呢？就个四十亚的五啊，就阿库哪里你呀？四股打开的你呀？是喽，就嘛，哎，没修路修了啦吧？奶奶四股你路吧，阿婆。就个咱们阿婆阿妈都特宝宝个，一万六嘞。但呢，可能啊，当东龙路表单家的，哎呦，把多冷路嘞，嘿，阿婆哎你好地路啦，地阿婆路嘞，阿婆要家哎当家，我应该干啥搞，有给啥呗，把地边呢你帮啦，不老婆，好点路嘞，阿婆路啊那个啊，地口挖口啥家啦，阿婆要家地口挖口不，阿婆罗要家那个呢，得有路比啥路嘞，阿婆我莫多喊片。爱他的一见一啊，莫倒闭失表里的。等你到哎当当了嘛，对我包里收入，阿婆呢阿婆要家打开的路里。弟弟呀罗阿婆嘞，弟弟有代表要死你个的。当我嘛得口咱们家边的阿路奥来的咱家路，阿婆得几的亲妈罗，阿婆要家务，没那个一啊，牛你个比路里。阿婆嘞叫两边要比先拉开的，要要得提别路里。阿婆是个叫阿
အောင်မင်းသူပြုံးပြီးတော့ဒါနဲ့ဘွာအဲ့ဒီတောင်သုံးလုံးဟာဘယ်နားမှာရှိရလဲဗျတောင်သုံးလုံးဟာရှေ့ရရွာရဲ့အရှိနှစ်မိုင်လောက်ဆိုရင်ရောက်ပြီလူလေကျေးဇူးပါဘွာရော့အဖွားအတွက်လက်ဆောင်အောင်မင်းသူကလွယ်အိတ်ကြီးဟာရွှေလုံးတုံးအားယူပြီးတော့အဖွားအိုကပေးလိုက်တော့တယ်အဖွားအိုကဝမ်းသာမျက်ရည်များကြဆင်းကမောင်မင်းသားတက်ချီကျမ်းပါပါစီကွယ်အောင်မင်းသူဒီလေအမောပြည်ပြီမလို့တောင်သုံးလုံးရှိရာသို့ခရီးဆက်ခဲ့တယ်တောင်သုံးလုံးဟာဖိုခနောက်ဆိုင်ကဲ့သို့တီးရှိလေအလေတက်တဲ့တွင်ဆိုင်ဝမ်းတံတီးရှိခဲ့အောင်မင်းသူဒီလေထိုတောင်ရှိရာသို့လှမ်းလိုက်တယ်ဆိုရင်ပဲဟုံးကနေမိတန်နဲ့အတူအောင်မင်းသူတလန်လောက်နောက်ကိုဆုတ်လိုက်ရတယ်မြေပြင်သို့ငုတ်ကြည့်လိုက်ချိန်မှာတော့မီးတောင်များအားတွေ့လိုက်ရလေအောင်မင်းသူအားလာမန်းတီလို့ကြိုနေပြီဆိုတာသိလိုက်ရတယ်ထိုကြောင့်လွယ်အိတ်ထဲမှာပါလာတဲ့တီတာရေစင်အားထုတ်ခါမီးများအားပတ်ဖြန်းလိုက်တယ်မီးများငြိမ်းသွားပြီးတဲ့နောက်မှာတော့တောင်သုံးလုံးတို့စတင်ရှည်လန်းလိုက်တယ်တာမန်လူများမမြင်တော့အညိုရောင်ဆက်တန်းများအားတောင်သုံးလုံးတို့ဝမ်းရံနေလို့နေအောင်မင်းသူဟာထိုဆက်များအားဖျက်ထောက်ပြီးတော့တောင်ကြီးသို့ရောက်ရှိခဲ့တယ်အောင်မင်းသူတောင်ကြီးသို့ရောက်ရှိတဲ့နေ့တောင်ပေါ်မှာမွေအမျိုးမျိုးတို့ဟာအောင်မင်းသူအားတိုက်ခတ်ရန်စဉ်သက်လာခဲ့အောင်မင်းသူဟာစဉ်တက်လာတဲ့မွေများအလုံးကြည့်ပြီးတော့ပြုံးလိုက်တယ်ပြီးရင်နောက်မှာတော့လွယ်အိတ်ထဲမှာအင်းတစ်ချက်အားထုတ်ယူပြီးမွေများအားရှိရာစီသို့ပြည့်လွတ်လိုက်တယ်အင်းချက်မှာမွေများထံအရောက်အင်းချက်ထဲဟာမွေပါများဟာခုန်ထွက်လာကြတယ်မွေပါများမှာခုန်ထွက်လာကြပြီးမွေများစာအားစတင်တိုက်ခိုက်လေတော့တယ်ထို့နောက်တောင်သုံးလုံးတောင်ကျင်၌မွေတို့ရဲ့တိုက်ပွဲဟာပြင်းထန်လွန်းလာတယ်တရှိရှိတကီကီနဲ့တွန်တန်ကြီးနဲ့အတူမွေနဂါးနှကောင်ပေါ်ထွက်လာခဲ့တယ်ထို့မွေနဂါးနှကောင်အားအောင်မင်းသူကြည့်ပြီးတော့လာရောင်ရဲ့မိပါမြန်တိလိုက်ရတယ်ထို့မွေနဂါးဟာမွေပါများအားမိများဖြင့်မှုတ်ထုတ်လေတော့တယ်အောင်မင်းသူလည်းဂလုံအင်းအားကြပြကြရထုတ်ကနဂါးကြီးရှိသူပြစ်လွတ်လိုက်တဲ့အခါမှာတော့ဂလုံငှက်များပေါ်ထွက်လာပြီးတိုက်ခိုက်ပါတော့တယ်။တောင်ကြီးမှာမွေပါနဲ့မွေများရဲ့တိုက်ပွဲဟာပြင်းထန်တယ်လို့မွေနဂါးနဲ့ဂလုံငှက်များရဲ့တိုက်ပွဲကလည်းကြောက်ခမန်းလေးလေးပြင်းထန်လွန်းလာတယ်။ကြေလောင်လာတဲ့တောက်ခေါက်တန်တစ်ခုဟာတောင်သုံးလုံးတောင်တစ်ခုလုံးကိုတုံခါသွားခဲ့တယ်။ကဲတောက်ကြီးရဲ့ခောက်မနေနဲ့။တင့်ကိုရောင်ကိုထုတ်ပြစမ်း။အောင်မင်းသူစကားကြောင့်ဂျိုမိတ်ဆာဟာအရေးတစ်ခုတပွဲလေးမြန်စွာနဲ့အောင်မင်းသူရှိကိုရောက်ရှိလာတယ်။ဟေးဝိဇာတင့်ကြောင်အကျွန်ုပ်ငရဲထိန်းနေလက်ထရနေလွတ်လာခဲ့ပြီဒီတခါတင့်အလဲပဲကျွန်ုပ်ရဲ့ကလေးစားကိုတင့်မြည်းစမ်းကြည့်ပါဦးဂျူမိဆာရဲ့စကားကြောင်အောင်မင်းသူအံ့အားတင်သွားခဲ့တယ်ဘာလဲတင့်မေ့နေပြီလားတင့်မေ့နေပြီမဲ့ကျုပ်ကတော့ဘယ်တော့မှမမေ့နိုင်ဘူးတင့်အသက်ကိုရင်ပြီးကျွန်ုပ်ကိုဒဏ်ခတ်ခဲ့တာလေဝိဇာရဲ့ဒီတခါတော့တင့်အလဲပဲအဲ့လိုဆိုကထိုဂျူမိဆာမှာအောင်မင်းသူအားဂျူပေါင်းများစွာဖြင့်ပြစ်လွတ်လိုက်လေဂျူတစ်ခုစီမှာအစိမ့်ွေများပါလာသဖြင့်အောင်မင်းသူရှိရာသို့ပြေးဝင်လာခဲ့လေတော့တယ်အောင်မင်းသူအနာသို့ဂျူများမရောက်ဖ ೇನೆ ရက်တန်နေခဲ့တယ်ဒိုင်းကာတစ်ခုကအရှိမပေါ်လာခြင်းပင်မဟုတ်လားဂျူမိတ်ဆာဟာဒီတစ်ခါလက်လက်မိုးအားကောင်းကင်မှရွာစီလေမိုးရှိန်တန်နေအတူလက်လက်များစွာအောင်မင်းသူထံသို့တဲ့မတ်စွာကြာဆင်းလာခဲ့တယ်အောင်မင်းသူလည်းလေပေါ်၌ပင်ဆက်ကြာအင်းအားရေးဆွဲကာကာထားလေတော့တယ်လက်နဲ့မိုးကလည်းဆက်မပြတ်ရွာနေတယ်လို့ဂျိုမိတ်ဆာမှလည်းဆက်ပေါင်းများစွာဖြင့်ပြစ်လွတ်လိုက်လေအရှိမဒိုင်းကရှိနေတော့တော်သေးရဲ့လေကဲနေခထွက်လာတော့အောင်မင်းသူရဲ့အမိန့်တန်စကားကြောင့်လက်မောင်းထဲမှာပူကနေဖြစ်သွားပြီးတော့အငွေ့တံပေါ်ထွက်လာကနေခအဖြစ်နဲ့ပြောင်းလဲသွားခဲ့နေခမှာဆရာဖြစ်သူဒုက္ခရောက်နေရောမြင်သဖြင့်အရှိမဆိုင်တော့မယ်နဲ့နှက်များအားထုတ်ကဂျိုမိတ်ဆာအားညာဖြင့်ပြစ်လွတ်လိုက်လေတော့မိခပစ်လွတ်လိုက်တဲ့မြမဂျိုမိတ်စာရဲ့အနာတို့မရောက်မီပါပဲအေးပြော်လို့သွားခဲ့တယ်။တစ်ဖက်မှာငကားတို့တိုက်ပွဲရလဲပြင်းထန်လွန်းလာတယ်လို့မွေပါတို့ရဲ့တိုက်ပွဲရလဲအတိုင်အချို့မပေါ်သေးပြီ။နေခမှာမြဖြင့်မတိုးတော့ကြောင်းနတ်ဝိဇာအတက်ဖြင့်လက်နက်ကိုဝါဖြင့်ပစ်လွတ်လိုက်တော့တယ်။နေခပစ်လွတ်လိုက်တဲ့လက်နက်များဟာလဲအေးပြော်သွားခဲ့ပြန်တယ်။အောင်မင်းသူမှာဂျိုမိတ်စာတိုက်ခိုက်ရန်အတွက်ဘလို့မှအစင်မပြေတော့တာကြောင့်ဝိဇာပြီအားအကူအညီတောင်းခဲ့တယ်။ထို့နောက်ကောင်းကင်ရန်ထဏိုင်းနှစ်ဖက်အရှင်ပါတဲ့ကြောက်ချွန်တစ်ခုပေါ်ထွက်လာပြီးတော့အောင်မင်းသူရဲ့လက်ထဲသို့ရောက်လာတယ်။အောင်မင်းသူလည်းထိုကြောက်ချွန်လက်ထဲရောက်တည်နေဂျိုမိတ်စာထံသို့ပြစ်လွတ်လိုက်လေတော့တယ်။အလိုအော်ကဂျိုမိတ်စာမှာအေးပျော်သွားခဲ့တယ်။မွေနဂါးနှကောင်တီလည်းမြေပြင်ပေါ်သို့ပြုတ်ကြကတေပွဲဝင်ကြလေတယ်။နေခတီလည်းရန်သူများတေကုန်ပြီမို့လို့အ
ောင်မင်းသူလက်မောင်းတဲ့တို့ပြန်ဝင်ပြီးတော့ပျောက်ကွယ်သွားလေ။အောင်မင်းသူလည်းဂျုံမိတ်ဆာအားချီးမုန်းပြီးရင်တော့တပည့်များထံသို့ပြန်လာခဲ့လေတော့တယ်။အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာဆရာရှာလိုက်အောင်ပသိရေးတားထားတယ်။ဝိဇာအပေါင်းတို့စံပြောရာဂံမီယဝိဇာဝိထုရှိအပိုင်း28နဲ့29ပဲဖြစ်ပါတယ်။နောက်နေပါလေကျွန်တော်တို့ရဲ့ Good Story YouTube Channel လေးကနေစိတ်ဝင်စားဖို့ရာဇာတ်လမ်းကောင်းလေးများစွာကိုနေ့စဉ်ဒီတိုင်းတင်ဆက်ပေးသွားမှာဖို့စောင့်မျှော်နားဆင်ပေးကြပါအောင်ဗျာ။နားဆင်ပေးခဲ့သူအားလုံးကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်ကတော့